ဟေးယောအလုံးပဲမင်္ဂလာပါ။ဩဂတ်စ်လ16ရက်နေ့ရက်ညနေပိုင်းအထူးသတင်းများကိုပထမဆုံးလို့ရင်တူရှင်တိဆက်တော့မှာဖြစ်ပါတယ်။ပြီးမှနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ်။ကျွန်တော် channel ကို like subscribe မလုပ်သေးရင်ကြည့်ရုပ်ပြတော့လုပ်ပေးကြပါလို့တောင်းဆိုချင်ပါတယ်။ like အများကြီးပေးပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်။နောက်ဆိုရင်တော့ဆက်ကြရအောင်။မလေးတိုင်းငဇမြုပ်နေငမ်းမြကြီးမြုပ်နေရေစခန်းကို PDF တက်ဖွဲ့ကတိုက်ခိုက်သင့်ပေးရရှိထားပြီးစစ်ကောင်စီစစ်ခွေများကိုအရှင်ဖန်စီရရှိကလက်နက်ကြီးရများကိုပါတင်းစီရရှိထားတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တင်းနိုင်ငံတော်ဝန်ရှိစစ်တုံးစီဆိုင်တိုင်းတွေစစ်ဖက်ရဲနဲ့ဌာနဆိုင်ရာဝန်ထမ်းများအတွက်ဦးစားပေးအရန်စီများချန်ထားပေးရန်စစ်ကောင်စီကညွှန်ကြားထားကြောင်းသိရှိရပါတယ်။ထားပေးကြပါထားပေးကြပါနော်ထားပေးကြပါသူတို့တွေမှာပါမရှိတော့လို့စစ်တုံးစီတွေကိုတို့တော့ထားပေးကြပါလို့နော်စိတ်မကောင်းပါဘူးတရောင်းစားလုပ်နေကြပြီပေါ့ကွာဒါဆိုရင်တော့နောက်တည်းတင်းတာရီတိုင်းလောင်လုံးမြို့နေတွေအကြံဖက်စစ်ကောင်စီတပ်လက်အောက်ခံပြောဆိုထိတူကမိသားစုပါခေါ်ယူပြီးလက်နက်ကြီးရမ်းများနဲ့အတူအလင်းဝင်လာပြီးစုငွေ45တင်းချက်ချင်းမိပိတ်ခဲ့ကြောင်းသိရှိရပါတယ်မလောက်ကောင်းတဲ့တင်းကွာမိသားစုဝင်နဲ့အတူအလင်းဝင်တယ်ဆိုတော့ကတော့ဂုဏ်ယူရှာဖြစ်ပါတယ်ဒါလေးစားပါတယ်တခြားစစ်ခွေတွေလည်းအမြန်ဆုံးအလင်းဝင်ကြပါလို့ပြောချင်ပါတယ်ကောင်းလိုက်တဲ့တတင်းတော့တတင်းအကြံဖက်ကောင်းဆောင်ငတူးလိုင်ကဘူချုပ်ကြည်ညိုဆုံးဘူချုပ်ကြည်အောင်လင်းတွေးနဲ့ဘူချုပ်ကြည်ရေဝင်းဦးတို့ကိုဘူချုပ်ကြည်ရာထုမြတူးမင်းပေးပြီးနောက်ဒူစီကောင်းဆောင်စူဝင်းဤတာဝယ်များရှော့ချခံရသည့်အပြင်ယုံခန်းတစ်ခုပါပြောင်းရွှေ့ဒူစီကောင်းဆောင်စူဝင်းဤအရက်ဖက်နဲ့စစ်ဖက်တာဝန်တချို့ကိုလည်းထူဘူချုပ်ကြည်တုံးဦးထံတော့တာဝန်လွှဲပြောင်းပေးမှုများရှိနေကြောင်းသိရှိရပါတယ်ကဲတွင်ချင်းတော့ဘလို့တင်ကြတာလဲဆိုဝင်းကိုအတုံးမကြက်လို့ဒီခွေးသုံးကောင်ကိုရာထူးတူးမိခဲ့တယ်ဆိုတာကတော့ဆိုဝင်းတဲ့ဒီခွေးသုံးကောင်ကငတူးလှိုင်ကိုအာနာတင်းနိုင်တယ်ဆိုတာကတော့တေချပြီပေါ့ကွာစိတ်မကောင်းပါဘူးအချင်းချင်းကြိတ်ကြပေါ့ကွာကောင်းလိုက်တဲ့တည်င်းလို့ပဲကျွန်တော်ပြောချင်ပါတယ်နောက်တည်င်းပကူတိုင်းအောက်ဖူမြောက်နေနှုတ်ကုန်းအောက်စုအောက်ချုပ်ရဲမှုအောင်ဝင်းပိခက်ခံရပြီးတေဆုံးလက်ပြပုံနဲ့ကြည်လွဲအဆောင်တော့တင်းစီရရှိထားကြောင်းသိရှိရပါတယ်။ကောင်းလိုက်တဲ့တတင်းနောက်တင်းရခိုင်ပြည်နယ်မောင်းတော်မြောက်မြောက်ဖက်စစ်စစ်ကောင်စီ၏ဟိုရီဒူလာရွာတက်စခန်းနဲ့တောင်ဖက်စစ်မိုနီရွာရေစခန်းတုံးမိုင်တက်စခန်းတို့ကိုအာရခန်တပ်တို့အေအေကတင်းပိုက်လိုက်ပြီးလက်ရှိတွေနှစ်ဖက်တိုက်ပွဲပြင်းထန်နေတယ်လို့သိရှိရပါတယ်။ရခိုင်တပ်တို့အေအေကစခန်းသုံးခုကိုတင်းပိုက်ရရှိထားကြောင်းသိရှိရပါတယ်။ကောင်းလိုက်တဲ့တဲ့နောက်တဲ့ကချင်ပြည်နယ်အတွင်းတိတ်ပွေးပင်ထန်နေတဲ့မုံမမြုပ်နေဖက်ကိုစစ်ကူတက်လာတဲ့စစ်ကောင်စီတက်ရဲ့ရင်တန်းကိုတိုက်ခိုက်ခံရပြီးတင်ကားတစီအပါစစ်ကားလေးစီမီးလောင်ပျက်စီးသွားတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တဲ့နောက်တဲ့အခုတင်ပြမယ့်တဲ့င်းကတော့သူချင်းတို့အတွက်စိတ်ထိခိုက်မှုမဖြစ်ပြစေနဲ့လို့ပြောချင်ပါတယ်။စကိုင်းတိုင်းကဒီဘေးကြီးမြုပ်ပေါ်အပါမြုပ်နေတစ်ခုလုံးတော်လှန်ရေးတက်တွေတိုက်ခိုက်တင်ပိုက်ပြီးတဲ့နောက်စစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုအပြင်အင်အားရာနဲ့ချီစစ်ကြောင်းထူလာတာကြောင့်ဒီဘေးကြီးမြို့ပေါ်ကတော်လှန်ရေးတပ်တွေပြန်လည်ဆုတ်ခွာထားတယ်လို့သိရှိရပါတယ်။ယာယီဆုတ်ခွာပေးတာနော်။မကြာခင်ကျွန်တော်တို့ပြန်ရမှာဖြစ်ပါတယ်။တုံငင်းချင်းတို့စိတ်ထိတ်မှအေးအေးထားပါ။ကျွန်တော်တို့တင်ထားတဲ့မြို့တွေက92မြို့ရှိပြီးစစ်ခွေးတွေကပြန်ရတဲ့မြို့ကတစ်မြို့နှစ်မြို့လောက်ရှိမှာပေါ့ကွာ။ဒါပေမဲ့ဒါကတော့ကျွန်တော်တို့ပြန်ရမှာဖြစ်ပါတယ်စိတ်မကောင်းမနေကြပါနဲ့လို့ပြောချင်ပါတယ်အတင်းထကြပါနောက်တည်းကချင်ပြည်နယ်မုံကြီးမြုပ်နယ်နန်းစီအောင်စူပွန်ကိတ်မှာအခွင့်ကောက်နေတဲ့စစ်ကောင်စီလက်အောက်ခံခွေးရည်နဲ့ဌာနဆိုင်ရာဝန်ထမ်းတွေဟာကိတ်ကိုစွန့်ခွာပြီးစစ်ခွေးတွေတာကြံစည်တော့တာကြောင်းသိရှိရပါတယ်စိတ်မကောင်းဘူးခွေးပြည့်ဝပြည့်ပြည့်နေကြတာပေါ့ကွာကောင်းလိုက်တဲ့တတင်းဩဂတ်လ19ရက်နေ့ရက်ညနေပိုင်းအထူးသတင်းကတော့ဒီလောက်ပါပဲ။ကေဒါဆိုတော့ကျွန်တော်တို့ပထမဆုံးအကြံဖက်စစ်ကောင်းဆောင်အာနာယူတွေကိုမျက်ရည်နဲ့စုမပေးလိုက်တော့ငစားတစ်ချက်လုံးနားစင်ကြအောင်။စိတ်တော့မကောင်းပါဘူး။ပြောသွားတာတွေကတော့မှန်ပါတယ်။တစ်ချက်လုံးချူကြရအောင်။ဟုတ်တယ်ဗျာ။ငိုချင်တဲ့ငိုမယ်ဗျာ။ဒီနေ့ကတော့ငိုလိုက်ငိုလိုက်။ဒါအကြောင်းပြောရင်ရန်ဝန်းနေတယ်ဗျာ။တော်တော့ဗောမြေတာမြေတာမယ်ဗျာ။ဒီနေ့ကမြေတာနော်။ကျွန်တော်တို့မြေတာငါနေတဲ့လူတွေကငိုဖို့ရှင်းစားကြ။ငူပူပင်းချက်တော့မြစ်တာငတ်ခဲ့တဲ့လူတွေအရှိလဲမြစ်တာမြစ်တာကိုငတ်နေကြတယ်စားပြီတကယ်မြစ်တာကိုနားလေပြီးတော့မြစ်တာကိုငတ်တဲ့လူတွေကငိုချင်တယ်ဗျာနော်မြစ်တာတောင်တိုးငိုချင်တယ်ကိုကိုတိုင်းလည်းမြစ်တာကိုနားလေဒါပေမဲ့
ကိုကိုယ်တိုင်ထားရှိတဲ့မေတ္တာမျိုးပြန်မရတဲ့ခါကျရင်အဲ့လိုမေတ္တာငတ်တဲ့ခါကျရင်ဘုသူမဆိုဝန်းနေကြတယ်ပုထုဇဉ်လူသားပဲဗျာဟလာတာပေါ့နော်ဖရာယဟန္တာမဖြစ်သေးသေးမြေကျွန်တော်တို့မှာတော့ဝန်းလဲပူဆွေးမှုဆိုတာနော်ရှိကြတာဒါပါတာပေါ့စာပြီးစာပြီးစာပြီးကြတာအဲ့ဒါကြောင့်ခင်ဗျားတို့စစ်ခွေတထုတ်ခဏနေကြတာနော်ငူချပေါ့ငူချပေါ့ကျွန်တော်တို့ကြည်နေတာဒီမှာကြည်နေတာနော်ကြည်နေတာလို့ဟုတ်ကဲ့ဗျာကျွန်တော်ပျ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 ော်ဒီကတော့တကယ်မေတ္တာအစစ်ဖြစ်တယ်ဟုတ်လားအေးမိဘတွေကသာသမီပေါ်ထားတဲ့မေတ္တာမေတ္တာအစစ်ဆုံးပါဗျာနော်တကယ်စစ်မှန်တဲ့မေတ္တာဒါပေမဲ့အဲ့ဒီမေတ္တာမျိုးကိုမိဘတိုင်းထားနိုင်သလားဆိုတော့မဟုတ်ဘူးဗျာတချို့သောမိဘတွေမှာတကယ်စစ်မှန်တဲ့မေတ္တာတွေရှိတယ်သာသမီပေါ်ကြည့်တာပဲခင်ဗျာလေဒီကဒါရတော့မဟုတ်ဘူးဗျာเนาะဒါမနာကြပါနဲ့စစ်ခွေတွေကိုပြောနေမလား68နှစ်ရှိပြီအသက်80နားနီးပြီကျွန်တော်သားသမီးတွေရှိတယ်ကျွန်တော်သားသမီး10ယောက်ရှိတယ်ပေါ့အဲ့ဒီထဲမှာလိန်မာတဲ့သားသမီးတွေရှိတယ်ဆိုးမိုက်တဲ့သားသမီးတွေရှိတယ်ဘလောက်ပဲဆိုးမိုက်ဆိုးမိုက်ဟာလားသားသမီးတွေအပေါ်မိဘကထားတဲ့မေတ္တာအဲ့ဒီမေတ္တာကတကယ်ကိုစစ်မှန်တဲ့မေတ္တာဗျာเนาะအဲ့ဒီမေတ္တာမျိုးကျွန်တော်တို့နိုင်ငံတော်ရဲ့အကြီးအကဲတွေနိုင်ငံတော်ရဲ့လူကြီးပိုင်းတွေနိုင်ငံရေးပါတီအကြီးအကဲတွေပဲဖြစ်ဖြစ်အဲ့ဒီနိုင်ငံတော်ကလူကြီးတွေပေါ့ဗျာလူကြီးတွေကကျွန်တော်တို့နိုင်ငံသားတွေပေါ့အဲ့ဒီလူစစ်မှန်တဲ့မေတ္တာမျိုးထားနိုင်ရမယ်ဗျာအေးမထားဘူးလားနိုင်ငံတော်လူကြီးတွေအကုန်လုံးပေါ့ဗျာနိုင်ငံတော်လူကြီးဆိုတာအကုန်လုံးအစိုးရလူကြီးအဲ့ဒီမေတ္တာမျိုးကျွန်တော်တို့နိုင်ငံသားတွေပေါ့ထားနိုင်ရမယ်မထားနိုင်ကြဘူးဗျာဟုတ်ဒါပေါ့ဒါပေါ့မိဘမေတ္တာတွေဟုတ်ကျွန်တော်တို့လိုချင်တယ်ဗျဆာပြီးနိုင်ငံသားဗျာအဲ့ဒီမိဘမေတ္တာမျိုးလိုချင်တယ်ဗျโอเคနှစ်ချီကိုပထမဆုံးတော့ဒါပေမဲ့ဘိုးကျော်ကြီးနေဝင်းရောကျွန်တော်တို့နိုင်ငံသားတွေပေါ့မိဘသပွဲသဘောထားခဲ့လားစဉ်းစားစဉ်းစားဖြည်းဖြည်းပြောသူတမီးတွေသူမြီးတွေရှိသေးတယ်တော့သူတို့အဖေသူတို့အဖိုးကြောင့်သူတို့အကောင်းဆုံးအသိဆုံးဟောအဲ့ဒါဟုတ်လားဒေါ်စန္တာဝင်းတို့ဦးအေးနေဝင်းတို့ကျွန်တော်မေးတာဖြေပေးပါဟုတ်ခင်ဗျားတို့အဖေခင်ဗျားတို့အဖိုးอ่ะကျွန်တော်တို့ပေါ်ဘိပတ်တစ်ဖွဲ့ကျွန်တော်တို့နိုင်ငံသားတွေသဘောထားခဲ့လားဘိပတ်ဆိုတာသားသမီးဘယ်လောက်ဆိုးဆိုးခွင်းလွတ်နိုင်ရလဲလေတန်ချာတယ်ဘယ်လောက်ဆိုးဆိုးခွင်းလွတ်နိုင်ရလဲဒါပေါ့ဒါပေါ့ကိုမစားရရင်နေပါစေဘိပတ်ဆိုတာကိုမစားရရင်နေပါစေကိုငှက်ရင်နေပါစေသားသမီးကိုကျွေးတယ်အဲ့ဒါဘိပတ်မေတ္တာအဲ့တော့အစိုးရကောင်းတော်အစိုးရအကြီးအကဲနိုင်ငံကောင်းဆောင်ဆိုတာမိဘတပ်ဖွဲ့သဘောထားရင်တိုင်းသူပြည်သားတွေနဲ့အတူအငတ်ခံနိုင်ရမယ်ဒါပေါ့တိုင်းပြည်ဗန္ဒာတွေကိုခိုးယူခြင်းလည်းမလုပ်ရဘူးအဲဇေခံလို့လည်းမရဘူးတိုင်းပြည်ငတ်နေတဲ့ချိန်ပြည်သူတွေငတ်နေတဲ့ချိန်မှာဇေခံနေတယ်ကိုကကောင်းသားနေတယ်ကိုကအိမ်ကောင်းကောင်းကြီးနဲ့နေတယ်ကားကောင်းကောင်းကြီးစီးမယ်ကွန်ပျူတာစုတွေကောင်းအောင်လုပ်တာအဲ့ဒါမိဘမဟုတ်ဘူးဒါပေါ့ဒါပေါ့နိုင်ငံသားတွေပေါ့သားသမီးတွေပေါ့သဘောထားရင်နိုင်ငံသားတွေကငါသားသမီးလို့သဘောထားရင်မိဘဆိုတာကိုကအငတ်ခံတယ်ဗျ။တော့ကိုကမစားရရင်နေပါစေ။တော့ငါသားလေးတွေပဲကျွေးလိုက်တယ်။တော့ကျွန်တော်တို့မိဘတွေအဲ့ဒီစိတ်ရှိတယ်။ကျွန်တော်တို့မစားရရင်နေပါစေ။ဟာ။သားတွေသမီးတွေစားပြီးပြီလား။မစားရသေးသားတွေသမီးတွေခြံထားပေးတယ်။တော့ဒါအဲ့ဒါမိဘမေတ္တာအစ်စ်။အဲ့ဒါမှမေတ္တာအစ်စ်ဒါပေါ့။အဲ့တော့ဘုဇုံကြီးနေဝင်အဲ့လိုသဘောထားခဲ့လား။တော်စနာဝင်းဖြေပါဦးအေးနေဝင်းတို့ဟုတ်လားဖြေပါကျွန်တော်မေးမယ်မေးမေးဒါဒီကျွန်တော်နောက်ကြောင်ပြန်လာနေတာမဟုတ်ဘူးကျွန်တော်လူကျင်တဲ့မေတ္တာနိုင်ငံတော်ကောင်းကောင်းတွေကမေတ္တာထားနိုင်ရမယ်အဲအဲ့ဒီမေတ္တာမျိုးလူကျင်တယ်အဲ့ဒီနောက်တက်လာတဲ့ဘုရားမူကြီးစောမောထားခဲ့သလားထားဘုရားမူကြီးတန်းဆွေရောအဲ့လိုထားခဲ့သလားအေးခင်ဗျားတို့တည်ပါအဲ့ဒီနောက်တက်လာတဲ့အဘဦးသိန်းစိန်ရောအဲ့လိုထားခဲ့သလားဒါပဲအခုဟုတ်လားအကိုဘုရားမူကြီးမင်းအောင်လာရောအဲ့လိုထားသလားအဲ့ဒီမေတ္တာမျိုးထားသလားကိုကိုဝေဘာဆန်းစစ်ကြည့်စားကြမှာကိုငှက်ရင်ငါပါစေသားသမီးကိုကျွေးရမယ်ဒါပေါ့ဆင်းရဲခံရမယ်ဒါပေါ့နော်သားသမီးကကိုကိုဆဲနဲ့ကိုပြစ်မယူရဘူးအဘဆက်ကြီးကြတော့ဘလောက်တွဲမှားတယ်သူကမိဘပြည်သူများခင်ဗျာတဲ့ဟာသူကဘာပြည်သူကိုမိဘပြန်ခေါ်တယ်ဒီထဲကလွဲလွဲသွားပြီအဘဆက်လွဲသွားပြီကိုကအဘနေရာလေအဘဆက်ကိုအဘအဘလို့ပဲပြည်သူတွေကခေါ်နေကြတာလေကျွန်တော်တို့မခေါ်ဘူးကအဘဆက်ကြီးကတလားတခါဟာလာတီဗီထွက်လာပြီးမိဘပြည်သူများခင်ဗျာမိဘပြည်သူများခင်ဗျာကိုကသားသမီးဖြစ်နေရောအဲ့ဒီကအဘစိန်လို့လွဲနေတာအဲ့တော့ကိုကိုဆဲဆုပ်ရုံနဲ့ထောင်ချတယ်ထောင်နှစ်20 10နှစ်15နှစ်9နှစ်ချတယ်ဒါကမိဘတွေလားဒီအစိုးရကောင်းဆောင်နေမိဘတွေလားဖြေပါဟာလာအဘစိန်ရှိသေးတယ်အဘဆွေကြီးလည်းရှိသေးတယ်အကိုဘုရားမူကြီးမေအောင်လည်းရှိသေးတယ်ဖြေကြပါအဲ့ဒီလူကြီးတွေက
တကယ်နိုင်ငံသားတွေပေါ်မိဘသဖွဲ့သဘောထားလားမိဘမေတ္တာမျိုးပေးနိုင်လားအာနာယူတွေအဲအာနာယူတွေအာနာယူပြီးတော့နိုင်ငံသားတွေပေါ်မေတ္တာမရှိတဲ့อือฮึလူတွေကိုကျွန်တော်တို့မလိုချင်ဘူးဒါပေါ့ခင်ဗျားတို့အာနာမယူကြနဲ့อือฮึฉะบีฉะบีพี่ๆแล้วเดี๋ยวอาณาไม่อยู่จ้ะเนี่ยดาบ่ดาบ่เกียรติธรรมโลอาณาไม่อยู่จ้ะเนี่ยอ๋ออุษาก็เลยอาณาอยู่ดากูเค้าเนี่ยทุกข์ขันธ์กว่าเนาะอยู่ได้ลูกกูเค้าเนี่ยก็ฉิดตาทุกข์ขันธ์กูတော့งูบ่กว่าเบทิงูနိုင်มั้ยเนี่ยจนเราส่องจิနေมาဖြစ်ပါတယ်อุษาရဲ့เนาะอาณาอยู่ဆိုတာกูเค้าเนี่ยတော့ตียีเนี่ยบาพี่เราทุกข์ขันธ์နေတာแหละเอ้อดากูสินษายีเนี่ยสินษาลูกกูไม่อ่ะดาအဲ့ဒါကြောင့်သူတို့ထက်ကမြတော့ကိုယူနေတယ်လို့ပြောချင်ပါတယ်နော်ဥစားစိတ်မကောင်းဘူးလူကြီးဖြစ်ပေမဲ့လည်းပြောရမှာပေါ့စိတ်မကောင်းဘူးဥစားကဲဒါဆိုရင်တော့ no video ငါတို့လိုက်လေရင်ကို second အပိုင်းအတွင်ပြပုံဖြစ်ရမယ်ဆိုတဲ့ကိုရှိလေးတစ်ချက်လောက်ရှုကြရအောင်ဝမ်ကြီးကဟိုမင်းအောင်လိုက်ကိုအာနာဆက်ရဘူးမင်းအောင်လိုက်ရဲ့အုတ်ချုပ်မှုကအရန်စီပင်တာယာဝပြောလို့အဲ့ဒါဘောနဲ့မဟုတ်ဘူးဗျာ။ခင်ဗျားတို့အဲ့ဒီမှာအတိုးအချက်၃ချက်ပါတယ်။အရှင်ကြီးခင်ဗျားတို့တွေ့လာလေ။ဒါမဲ့ကျွန်တော်ကြိုပြောတယ်အမေရိကန်အင်ဂျူတော်ကိုအမေရိကန်ကွန်ဂရက်နဲ့စီးနှိတ်သဘောတူပြီးတော့ဒီချက်ပို့ပြီးတော့ထိရောက်တော့အကူအညီများပေးရတွင်လူသားများကိုထိခိုက်နေသောကိစ္စများကိုကာကွယ်တားဆီးပေးနိုင်သောအကူအညီများပေးရန်လိုအပ်ပါသည်ဆိုတော့မက်စ်မကောနဲကိုယ်တိုင်လက်မှတ်ထိုးတာနော်လူသားများကိုမတရားတည်ကြည်တိခိုက်အောင်ဆောင်ရွက်နေသောကိစ္စများကိုအကာအကွယ်ပေးနိုင်သောအထောက်ပံ့ပေးပါရန်ဆိုတာဟဲ့ကောင်မင်းအောင်လိုက်မင်းလေရင်ဖင်ထဲကမိကိုထွက်တာနဲ့စက္ကန့်ပိုင်းတွင်ပြာမှုန်ဖြစ်တဲ့ပစ္စည်းအမေရိကန်မှာရှိတယ်အဲ့ဒါကျွန်တော်အစိုးရကြိုပြောခဲ့တယ်အင်ဂျူရောတင်ထားတယ်ဆိုတာလာလိမ့်မယ်မြန်မာပွဲကပြတ်နေအမေရိကန်ပစ္စည်းတစ်ခုပဲပေးရဖင်ရှားပြီးဘုံကျဲနေတဲ့ကောင်ရှင်းလိုက်ပြီးတော့အဲ့ဒါအမေရိကန်အရာရှိတယ်အကုန်သိနေဒါကျွန်တော်အမှန်ပြောတာနော်အကုန်သိနေတယ်ခင်ဗျားတို့အဲ့ဒါမျိုးလဲပေးဘူးတယ်မြန်မာနိုင်ငံကိုပေးဖို့ပြဿနာနှစ်ခုတက်နေအမေရိကန်အဲ့ဒီ experience မျိုးအများကြီးကြုံဘူးတယ်ဟုတ်ပြီနော်အဲ့ဒီပစ္စည်းပခုံးပေါ်ရောက်ရင်အရတားလေရင်ကိုပါမိကိုထွက်ပြီးတော့ပြစ်ချလိုက်မှာကြောက်ဘယ်လိုမှတ်ထားလဲမြမပြူဖြတ်တန်းနေတဲ့ international 40တနေ့ကို98ကြောင်ရှိနေသွားတယ်အဲ့ဒါလည်းသူကြောက်โอเคအဲ့ဒါကအမေရိကန်ပို့ရမှာမဟုတ်ဘူးเนาะထိုင်းနိုင်ငံချင်းမိုင်ခရိုင်နဲ့ PAI ပိုင်ဆိုတဲ့အထဲထဲမှာအဲ့ဒီ stock က ready ရှိပြီလားကျွန်တော်အဲ့ဒီမှာနှစ်ပတ်နေခဲ့ဘူးတဲ့ဒီရည်နဲ့ဆိုတော့ကျွန်တော်ပေးကျင်နေတဲ့အကြောင်းတရားကပွဲကောင်းကောင်းနေတွေ့ကြဝမ်ရီကတရုတ်နိုင်ငံရဲ့ Politburo ဘူရိုမှာနော်မန်ဘာတယောက်ဖြစ်ပြီးတော့ရှီကျင်းပင်သေတာနဲ့သမ္မတဖြစ်မဲ့ကောင်ကမြန်မာနိုင်ငံမှာစကားတစ်မျိုးပြောပြီးတော့မြန်မာနိုင်ငံအပြင်ဘက်ရောက်သွားတဲ့အချိန်မှာစကားတစ်မျိုးပြောနေပြီးဆိုတဲ့ကသူ့မူဝါဒကြီးပြောင်းပြန်ဆန်ကပ်ခလောက်ကဆန်ဖြစ်နေပြီဆိုတော့သိဖို့လို့ဟာမင်းအောင်လိုင်းက body language နဲ့ဘလို့ပြောလဲအေးမင်းတို့ကြိုက်တာပြောမင်းအောင်လိုင်းဆိုတာလေကဲကွာမင်းတို့စိန်လိုက်မှာမင်းအမေလင်မင်းတို့ဘောမရဲ့အမေလင်မင်းအောင်လိုင်းကအင်္ဂလိပ်လိုပြောလိုက်ရေးလိုက်ငါနဲ့ standard တူတဲ့ email တစ်စောင်ပြန်မပို့နိုင်တဲ့အဆင့်မျိုးကွာဆဲလိုက်ရင်တော့ရှုပ်ကုန်မှာဆိုလို့ဘာဖြစ်လို့လဲသိလား language ကိုပြောနေတာမဟုတ်ဘူးဘာသာစကားကျွမ်းကျင်မှုတွေ knowledge တွေအကုန်အားနေနေပြီးစောင့်မေးပွဲအားလုံးကြတဲ့ဘောကိုမနေရဘူးဘွားရေးလူမှုရေးရင်ကျင်းမှုပညာရေးကုံသွဲရေးနိုင်ငံတကာဆက်ဆံရေးရှိသမျှအရေးအားလုံးစောင့်မေးပွဲကြပြီးတော့မင်းတို့လိုစောက်ရှက်မရှိဘဲဘောမရဲတဲ့တတ္တိကလေအဲ့ဒါကဘာပေါ်မှာဘလို့မျိုးလို့လုပ်တယ်တိလားဆူလေဖျားမှာmake up ဘောင်းစုံလိမ့်ပြီးတော့ယောက်ျားဘောင်းစုံနဲ့ဆက်ဆံသွားတဲ့မတ်စပယ်ဟာရွှေဘခိုးယုံရှိကိုရောက်ပြီးတော့မတ်တီတာအနေနဲ့ကျမဟာပါကင်ဆိုပြီးတော့လုံနေတဲ့ကောင်မျိုးဒါရိုးရိုးတတ်တာရင်ရင်ကြီးကြီးပြောတာတော့မင်းတို့တယောက်ကမလို့ငါကိုယ်တိုင်ရေးယူမယ်မင်းတို့ငတ်နေမင်းစဉ်းစားကြည့်စီတန်းချင်ရတော့ကြည့်လိုက်
စီးနှဆဲသားရဖို့ခွန်းနိုင်တန်းစီရထိုင်းရီဇော့စ်တီဟျူမန်ရီဇော့စ်တီအဲ့ဒီမှာအကုန်ဆုံးကျုံနေဟျူမန်ရီဇော့စ်အဲ့လိုတနိုင်ငံလုံးကိုစီဆန်စားတန်းစီခိုင်းထားတဲ့ကောင်ကိုဆက်မတဲ့ကောင်ငါမလို့မချိန်ချောက်ဘူးနော်မြန်မာပြည်ကဘာဖြစ်နေပြီလဲဆိုတော့တရုတ်စစ်တပ်ကြီးတွေ1952 53 54 55နော်ဒါဆွေတဲ့ကြီးအီရာလို့ခေါ်တယ်ဆွေတဲ့ကြီးအီရာထဲမှာတိဘက်ကိုတက်သိမ်းလိုက်တဲ့ပုံစံမျိုးမဟုတ်ဘဲနဲ့တရုတ်ကတနတ်ကျော်ဘူးအိတ်ပတ်ခုံးပေါ်မှာတင်ပြီးမလာဘဲနဲ့ဒုတိယတိဘက်ဖြစ်သွားတဲ့ဘဝမျိုးကွာမင်းတို့ဖြစ်နေဘောမှာမြေပြင် ground မှာမင်းအောင်လိုက်စစ်တပ်ကဘာအရေးချင်းမှလည်းမရှိတော့ဘူးဘာအအိမ်မှလည်းမရှိတော့ဘူးအခုလိုတခိုးဂျဘူအောက်တန်းစားဖာတဲ့ဖာကောင်းနေเนี่ยตีสอดทาเลยสิตัดจีตัดมาดอสว่าตัดมานี่มาดอแล้วกองนี่ยื้อนี่เลยลูกก้าวได้แท้ไล่ตัดมาดอลูกเป้ไล่อือฮึตัดมานี่มาดอกูมิ้นโนอารมณ์ตัดดอพี่อ่ะดิลูกพี่อ่ะหอบล่ะมิ้นออกล่ะมิ้นบ้งเสร็จเจ้จีล่ะมิ้นบ้งเสร็จเจ้ลิมิ้นโอ้อเน็ดဖြတ်ปูเตียาဝင်ลุบไปဝင်ยะอ๋องาจู้ซากวนยะเลยเว้ยกว่าอือจี้จ้ะกูชิลิก็တော့มาล่ะกูโซราก็တော့จนใจပါတယ်ဒါပေမဲ့သူကတော့နဖက်ချုံအတိအကျမသိတဲ့တည်င်းတွေမှာသူကဆိုတာများတယ်တခါတည်းပေါ့နော်ဒါပေမဲ့မာလာဆိုတာကိုကြိုက်လို့တင်ပြတော့တာဖြစ်ပါတယ်ဟုတ်ကဲ့ပါတုံရှင်တို့ဒီညတင်ဆက်မှုကတော့ဒီလောက်ပါပဲကျေးဇူးများကြည့်တင်ပါတယ်ကျမကြီးကိုစိတ်ကြပါ I love you all God bless you all thank you for your time